ဟုတ်ကဲ့ပါဒီနေ့ကျွန်တော်တို့ဒီမြန်မာဆိုင်ဒုတိယနေ့ကျောင်းသူကျောင်းသူတယောက်ပါအခုလက်ရှိမှာဆိုလို့ရှင်ကျောင်းနေလဲနားထားဆိုတော့ညနေပိုင်းဆိုလို့ရှင်အင်း ညနေပိုင်းကနေဆွထားတဲ့ခရီးညင်းစည်းတွေကိုအမေနဲ့အတူမနက်ခင်းမှာဇီးကိုသွားရောက်နေ။ရွာထဲမှာမှာတဲ့သူတွေရှိလို့ရှိရင်လည်းလိုက်ပို့ပေးတယ်။အဲ့ဒီအပြင်မှာသူတို့ရှင်ဒီစာကြီးလိုက်ကိုသွားပြီးတော့ဗေးစိတ်ကွန်ပျူတာလာတက်တဲ့သင်တန်းသားတွေကိုသင်တန်းသွားပြပေးတယ်။အေးဂျီမင်ကလေးတွေကိုလည်းတပတ်ကုန်နှစ်ကြိမ်ထိနာအနေနဲ့သွားပြပေးပါတယ်။ အမရောမိုင်းမြတ်တဲ့ဖြစ်ပါတယ်။စကိုင်းတက်ကတူတေချာဒုတိယနေ့ကျောင်းသူပါ။အခုလက်ရှိကိုဗစ်ကြောင့်ကျောင်းနေပိတ်တာဆိုတော့အရန်တော့လုံးမှာဝိုင်းကိုလုပ်ပေးနေပါတယ်။မြတ်ဆိုင်ခင်မှာငါခေါ်ရင်လည်းလိုက်တယ်။အခုသူတော်ဘန်စာကြီးတိုင်းမှာ ဒီသားတာတွေ့တဲ့အတွက်စိတ်ဝင်စားလို့ရှားပြီးသွားတာပါ။ဗစ်စစ်ကွန်ပျူတာကိုသူတော်ဘန်စာကြီးတိုင်းမှာပဲည6:00နာရီကနေ8:00နာရီထိအားရချင်းတက်ရောက်နေပါတယ်။